မင်္ဂလာပါ PSU channel မှာကြိုဆိုပါရစေ။ဒီနေ့ပါဗောနော Oppo A32 လုံလေးကိုကျွန်တော်တို့ဆက်ဆေးကြည့်အောင်။ဟုတ်ပြီဆက်ဆေးခြင်းအကြောင်းရင်းအားကျွန်တော်တို့6လတစ်နှစ်လောက်ကြာလာခဲ့ပြီဆိုရင် software ပိုင်းတွေကလေးလာခဲ့ပြီဆိုရင်ကျွန်တော်တို့ data တွေအကုန်လုံးဆင်းလင်းပေးရတာဗော။ဆင်းလင်းပေးပြီးမှသူ original အတိုင်းလေးကျွန်တော်တို့ပြန်သုံးရတာဗောနော်။ဟုတ်ပြီဒီလုံလေးဒီတိုင်းပဲကျွန်တော်တို့ကြာနေခဲ့ပြီဆိုရင်နော်အခုညီလေးတိုင်းကျွန်တော်ဆက်စီကြည့်လို့ရမှာပေါ့နော် data တွေကတော့တခြားဖုန်းနဲ့ကူးထားမယ်ဒါမှမဟုတ်ရင် memory card ထဲကူးထားမှာပေါ့နော် account တွေဆိုရင်လည်းကျွန်တော်တခြားမှတ်ထားမှာပေါ့နော်ဟုတ်ပြီဒီ step တွေအကုန်လုံးပြီးသွားကျွန်တော်တို့ဒီ data တွေအကုန်လုံးတင်ထားပြီးပြီဆိုရင်အခုညီတိုင်းလိုက်လို့ရတာပေါ့နော်ဟုတ်ပြီအခုညီတိုင်းလိုက်လို့မယ်ဆိုရင်ကျွန်တော်တို့ဒီနော်ဒီ recovery knee နဲ့ကျွန်တော်တို့ဒီကောင် format ချလို့ရတယ်နော်ဖော်မတ်ချလို့ရတာဖြစ်တဲ့အတွက်ကျွန်တော် recovery ခေါ်ပြီးတော့လေကျွန်တော်တစ်ချက်လောက်ပြန်လုပ်ပြပေးမယ်ပေါ့နော် recovery ခေါ်ပြီးတော့လေဖော်မတ်ချလို့ရမယ်အဲ့ဖော်မတ်ချတာကကျွန်တော်တို့ user log တွေဘာကြီးကြာနေခဲ့တယ်ဆိုရင်လေအဲ့ knee တိုင်းရတယ်ဟုတ်ပြီနော်အဲနောက်တစ်ခုက setting ထဲနေကျွန်တော်တို့နော်ဒီ restart ချမှာပေါ့နော်ဒီ area or data တွေအကုန်လုံးကိုကျွန်တော်ဆင်းလင်းမှာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ phone လေးတစ်ချက်လောက်ပိတ်လိုက်မယ်နော် phone လေးတစ်ချက်လောက်ပိတ်လိုက်မယ်နော်တကယ်လို့ကကျွန်တော်ဒီ user log ဖြတ်တဲ့သင်ခန်းစာမှာလဲကျွန်တော် recovery ခေါ်ပြထားပါတယ်နော်ဟုတ်ပြီလောလောဆယ်ကျွန်တော်တို့ဒီမှာ power close ရှိမယ်နော်တန်တိုးတဲ့ close ရှိမယ်ဒီဘက်မှာပေါ့နော်အဲ့ဒါကိုကျွန်တော် zone ကင်လိုက်မယ်နော် zone ကင်လိုက်ပြီးတော့ကျွန်တော်တို့ local လေးတက်လိုက် power close လွှတ်မယ်တန်တိုးတဲ့ close ဆက်ကင်ထားပါပေါ့နော်ဟုတ်ပြီဒီအရင် user log ဖြတ်တဲ့သင်ခန်းစာမှာလဲကျွန်တော်ထပ်ပြောပြထားပါတယ်ပေါ့နော်တကယ်အဲတကယ်လို့Oppo A32 မှာเนาะ recovery knee နဲ့မရခဲ့ဘူးဆိုရင်ကျွန်တော် PC နဲ့လည်းเนาะထပ်ဖြတ်ပြထားပေးတယ်เนาะဒီအင်္ဂလိပ်ကိုပဲကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော် white data เนาะ white data ကျွန်တော်နှိပ်ကြည့်ကြည့်ဒီမှာ password ရင်တောင်းတယ်အဲ့ password ကိုသိတယ်ဆိုရင်တော့ကျွန်တော်တို့ဒီ password လေးနှိပ်ပြီးတော့ဒီ white data ကိုနဲ့လည်းချလိုက်လို့ရတာပေါ့เนาะကျွန်တော်တို့ဒီဖုန်းကိုဆက်ဆေးခြင်းနဲ့ဆိုရင်ပေါ့နော်အဲ့နီလီလေးရတယ်နောက်တစ်ခုကကျွန်တော် format နော် format ချမယ်ဆိုရင်လည်းကျွန်တော်ဒီမှာကုန်းနံပါတ်လေးတွေလည်းပေးထားတယ်နော်အဲ့ကုန်းနံပါတ်လေးတွေလည်းပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကနော်ဘာမှစိတ်ပူစရာမလိုနော်ဒီအဲ့ကုန်းနံပါတ်လေးကိုနှိပ်ပြီးတော့ကျွန်တော် format ချလို့ရမှာပေါ့နော်ကျွန်တော် 4260okay as a format နှိပ်လိုက်တာနဲ့ကျွန်တော် reset ကြသွားပြီးတော့ suddenly ကြောမှာပေါ့နော်ဟုတ်ပြီကြောအဲ့ဒါဆိုရင်ဒီနီးတွေအကုန်လုံးကျွန်တော်ပြပြပြီးနော်ဒီနီးတွေအကုန်လုံးပြပြပြီးဆိုရင်ကျွန်တော် review ကိုပဲကျွန်တော်တစ်ချက်လောက်ပြန်နှိပ်လိုက်မယ်နော်အဲကျွန်တော်ကဒီ setting ထဲနေပါထပ်ပြပြီးချင်တာဖြစ်တဲ့အတွက်ပေါ့နော်ကြောအရင်ဝင်ရောကလည်းဒီ user log ဖြတ်တဲ့သင်ခန်းစာမှာလည်းကျွန်တော်ဒီပြောပြထားပေးတာဖြစ်တဲ့အတွက်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် setting ထဲကိုပြောင်းဝင်မယ်နော် set လေးပွင့်လာတာကိုခဏလောက်တော့ဆောင်းမယ်နော်ဟုတ်ပြီဆက်လေးပွင့်လာတဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့เนาะ setting ထဲမှာကျွန်တော်တို့เนาะဆက်စီမှာပေါ့ဟုတ်ပြီเนาะအဲ့တော့ဒါလေးကိုကျွန်တော်နည်းနည်းရှင်းလိုက်မှာပေါ့ Okay ကျွန်တော်ဆက်လေးပြန်ပွင့်လာခဲ့တယ်ပေါ့เนาะဆက်လေးပြန်ပွင့်လာခဲ့တယ်ဆိုရင်ကျွန်တော်တို့เนาะဒီ passcode password ကိုရိုက်ဝင်လိုက်မှာပေါ့เนาะ Okay ရိုက်ဝင်လိုက်ပြီဆိုရင်ကျွန်တော် setting ထဲကိုသွားမယ်နော် setting ထဲကိုသွားပြီးတော့ကျွန်တော်ဒီမှာ okay အဲ့ဆိုရင်ကျွန်တော် setting ထဲကိုရောက်ပြီဆိုရင်အပေါ်လေးနည်းနည်းဆွဲတင်မယ်ကျွန်တော်တို့နော် additional setting ထဲကိုသွားမယ် additional setting ထဲကိုသွားမယ်ဆိုရင်ကျွန်တော်တို့နော် restart phone ကိုကျွန်တော်တွေ့မှာပေါ့နော်ဟုတ်ပြီ restart phone ကျွန်တော်မသွားခင်ပြည့်ဘက်လီနဲ့ပြန်ဆုံးလိုက်မယ်ပေါ့နော်အဲ user account ထဲမှာ account တွေပါကျွန်တော်တို့သုံးခဲ့တယ်ဒီ phone ကကျွန်တော်တို့ global ပေါ့နော်ဒီ google ရတဲ့ phone တွေဆိုရင် alpha v log တွေပါကြာနေတတ်တယ်နော်ညာတော့လွယ်တယ်ဒီနီဒီဗီဒီယိုမှာကြတော့ဒါပေမဲ့เนาะကျွန်တော်တို့အဖဗီဘာကြာခဲ့တယ်ဆိုရင်တချို့เนาะဒီဆိုင်ပြန်ပို့ရတဲ့လုံးတွေရှိတယ်เนาะเนาะဆိုင်တွေကလည်းတော်တော်ဖြည့်ရတဲ့ဖြည့်ရခတ်တဲ့အလုံးတွေထဲမှာဆိုရင်လည်းကျွန်တော်တို့တချို့ model တွေပါတယ်အဲအကြောင်းမို့ကျွန်တော်ဒီဗီဒီယိုလေးကိုကျွန်တော် share လင်းလုပ်ပေးတာเนาะအဲအကြောင်းမို့ကျွန်တော်တို့ဒီ account တွေကိုနှိပ်ပြီးကျွန်တော် Google account တွေတခြား Oppo account တွေပါရှိနေခဲ့တယ်ဆိုရင်เนาะကျွန်တော်တို့ဆိုင်အောင်ထွက်လိုက်မှာပေါ့နော်ဆိုင်အောင်လေးထွက်လိုက်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့အကုန်လုံးဒီအကောက်ဒီအကောက်ပိုင်းဆိုင်ရာလဲကျွန်တော်တို့အကုန်လုံးပြင်ဆင်ပြီးပြီနော်ဟုတ်ပြီဖုန်းရဲ့ data တွေပိုင်းဆိုင်ရာကိုလဲကျွန်တော်တို့တခြားဖုန်းနဲ့ကူးထည့်ပြီးပြီနော်တခြားတဲ့ကိုပြောင်းထည့်ပြီးပြီဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဖုန်းနံပါတ်တွေပါတယ်အကုန်လုံးပြောင်းဝင်ပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော် setting ထဲကိုပဲသွားပြီးတော့ခုန additional setting ထဲကိုသွားပြီးတော့ကျွန်တော်ဒီမှာ now restart phone ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာနော် area or data
now data တွေအကုန်လုံးဆင်းလင်းမှာဖြစ်တဲ့အတွက် erase all data ကိုပဲနှိပ်မယ်ဒီမှာ password လက်တောင်းတာကကျွန်တော်တို့ဒီဖုန်းကိုခတ်ထားတယ်เนาะ password ပေါ့เนาะဒီဖန်သားဒီ password ကိုကျွန်တော်နှိပ်ပေးလိုက်မယ် okay နှိပ်ပေးလိုက်တဲ့အချိန်မှာကျွန်တော်တို့เนาะဒီအောက်မှာအနီစာကြောင်းလေးတွေ့လိမ့်မယ်เนาะ data တွေအကုန်လုံးကျွန်တော်ဆင်းလင်းမှာပေါ့เนาะဟုတ်ပြီအဲ့တော့ဆိုရင် clean all data ပေါ့เนาะ clean all dataဟုတ်ပြီနှိပ်လိုက်တဲ့ချိန်မှာကျွန်တော်တို့ဖုန်းလေးပိတ်သွားမှာ reboot ကျသွားပြီးတော့ပြန်ပွင့်လာမှာပေါ့နော်ပြန်ပွင့်လာတဲ့ချိန်တိုင်းကျွန်တော်တို့ setlist လေးကြုံမယ်ဟုတ်ပြီနောက် setlist တော့ပြန်မပွင့်လာသေးဘူးဟုတ်ပြီပွင့်လာခဲ့ပြီပေါ့နော်ပွင့်လာခဲ့ပြီတော့ဆိုရင်ကျွန်တော် setlist လေးကြုံဖို့စောက်လိုက်ရအောင်ပေါ့နော်ဟုတ်ပြီဒီ user log ဒီဖုန်းကိုလည်းကျွန်တော် user log ဖြန့်နှီးနှစ်နှီးတင်ထားပေးတယ်နော် alpha v log ကြော်တဲ့သင်ခန်းစာကိုလည်းကျွန်တော်ဆက်ပြီးတင်ထားပေးမှာပေါ့နော်နောက်မိတ်ဆွေတို့ကနော်ဖုန်းပြုတ်ပြင်းနေဆိုင်ရပါတော့ software ပိုင်းမျိုး hardware ပိုင်းမျိုးစိတ်ဝင်စားတယ်ဟောနာပါတယ်ဆိုရင်လည်းကျွန်တော်ရဲ့ YouTube channel လေးကို subscribe လေးနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်เนาะကျွန်တော်ရဲ့ YouTube channel ထဲမှာဆိုရင်ဘာတွေတင်ထားပေးပြီလဲဆိုရင် Oppo Vivo Samsung စားတဲ့ model ဆက်စုံလင်းလင်းကိုကျွန်တော်တင်ထားပေးပြီเนาะအဲ user log ပိုင်းပါမယ် alpha v log ပိုင်းပါမယ်ကျွန်တော်တို့မိအောက်ဆိုရင်မိဖုန်းတွေမှာဆိုရင်လည်းမိအောက်ပိုင်းဆိုင်ရာတွေအစုံစုံလင်းလင်းပါမယ်เนาะဟောပြီ hardware ပိုင်းဟုတ်ဝဲပိုင်းမှာဆိုရင်လည်းကျွန်တော်တို့မှန်လဲနီးရနေစပြီးတော့ဟောအားတင်းကောင်းလဲနီးတော့ပါဝါဆပ်ပိုင်းခဲကောက်ဟော်ကန်စတဲ့ဖုံးပြုတ်ပြင်2ပေါ့နော်2ရေချောင်းပါမယ်ရှော့ဝဲပိုင်းကဘယ်ကနေစမလဲဆိုရင်ကျွန်တော်တို့ဝင်းဒိုးကွန်ပျူတာဝင်းဒိုးကျွန်တော်တို့နော်ဖုံးပြင်ဖို့အတွက်ပီနော်ကွန်ပျူတာတစ်လုံးမှာဆိုရင်ကျွန်တော်တို့လိုအပ်တာတွေနော်ဝင်းဒိုးတင်နီးကနေစပြီးတော့ကျွန်တော်ဒီဖုံးပြုတ်ပြင်နီး drive ဖုံးပြုတ်ပြင်ခြင်း driver အစုံနော်แค่ตัวนี้ก็จะแชร์ทวินลงทาไปเลยเนาะโอเคอะแล้วจังหมดเราเมสเสจโหลอ่ะวานาป่าเลยป่ะเนาะคอมพิวเตอร์นี้นี่เนี่ยปัดตัดพี่แล้ววานาป่าเลยส่วนเนี่ยเราเนี่ย YouTube channel นี้ก็ subscribe เลยနှိပ်ထားပြီးပို့တောင်းဆိုချင်ပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုနည်းနည်းကြော်လိုက်မယ်ဆက်လက်လေးကြော်တဲ့အချိန်ထိကိုကြော်လိုက်မှာပေါ့เนาะโอเคဒီကလိုမျိုးကျွန်တော်တို့ဒီဆက်ရက်လေးကြော်ဖို့တက်လာခဲ့ပြီဆိုရင်ကျွန်တော်တို့เนาะအင်္ဂလိပ်ကိုပဲယူပေးလိုက်မယ်เนาะအင်္ဂလိပ်ကိုယူမယ်เนาะမှန်ကြည့်လိုက်ပြီး next ဟော next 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 ဆက်ပေးသွားမှာပေါ့เนาะဒီချိန်မှာကျွန်တော်တို့အောက်တွေပါကြီးလဲပြန်တောင်းနေစရာအကြောင်းမရှိဘူးပေါ့เนาะလွယ်ကူနဲ့ဆက်ရက်လေးကြော်သွားလို့ရမှာဖြစ်ပါတယ်เนาะဟောပြီအဲ့ဒါဆိုရင်ကျွန်တော်တို့เนาะဒီဆက်လေးပေါ့ပေါ့ပါပေါ့เนาะအစ်စ်ဝယ်လာတဲ့အစ်စ်တိုင်းပြန်ဖြစ်သွားပြီးတော့ကျွန်တော်တို့เนาะကစတာတဲ့ဘွယ်ကျွန်တော်နှိပ်မယ်ထပ်နှိပ်ကြော်သွားလိုက်မှာပေါ့နော်ဟုတ်ဟောပြီအဲ့ဒါဆိုရင်ကျွန်တော် home screen လေးရောက်သွားပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ set လေးကပေါ့ပေါ့ပါပါနဲ့နော်ဝင်လာတဲ့ပုံစံအတိုင်းပေါ့နော်ဝင်လာတဲ့ဒီ show ဝင်ပုံစံအတိုင်းရပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့နော်တကယ်လို့ Google Play Store ပဲမရခဲ့ဘူးဆိုရင်ကျွန်တော်နောက်ထပ်ဒီ Play Store ထည့်သွင်းနည်းလေးကိုကျွန်တော်ထပ်ပြီးတော့ဗီဒီယိုလေးထပ်လုပ်ပေးပါမယ်အဲ့ဆိုရင်ကျွန်တော်တို့နောက်ပေါ့ပေါ့ပါနဲ့အသုံးလို့ပြန်အစ်စ်တိုင်းပေါ့နော်အစ်စ်တိုင်းလေးပြန်ဖြစ်သွားပါပြီဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပြီးတဲ့တယောက်ချင်းစီတိုင်းကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးမနှိပ်ခဲ့ရသေးဘူးဆိုရင် subscribe လေးနှိပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်